ขันธ์5บาโกชิโคบาอิพยาเบลดูเปี่ยงเปี่ยงมันไหนเนี่ยอลูโซเดเตียโกฮ้อถ้าจองเตียนาภิตายีเสียดูเนี่ยดิแหละอฉิงกုံลุไม่ตออูล้วนเสียซ้วยเสียสู่จิงงูจิงดิเนี่ยจิแหละเวอฉิงกုံลุไม่ตออูภิกษาฎัฏฐุฎัฏกွယ်สิสิกะเลปิปิยี้ๆหม่ำมิตั้วอ่องแล้วพุ่งนี้เสรณาท้าพี่รอฮ้อบาเดถ้าจองแห่ญีเงินมะเงินเมียล้วนนาซ้วยดาทะฉิงโซดาเรดิแหละเป่ยไม่เปียวเนี่ยသိမ့်မမျောနဲ့လောကုတ္တရာဘဟုတုတ္တမှတ်သားစရာလေးတွေလည်းပဲကြိုးစားပြီးတော့နာကြအောင်ဒါကြောင့်တရားနာပရိသဟောကျွတ်တို့မြင်းညာမှာ16ညဟောတယ်ဆိုတာကတော့ဇတ်ယုံကြီးတွေနဲ့ဟောရတာရွှေနန်းတင်းတို့ဝင်းဘိုးတို့ကနက်စိန်တို့မြို့တော်သိန်းအောင်တို့ပန္တရာမြတ်ဝင်းတို့တကယ်ဇတ်ယုံကြီးတွေနဲ့ဘုန်းကြီးနဲ့ကန့်ဟောရဘုန်းကြီးတရားဝဲကထွက်ရင်ဇတ်ယုံနဲ့ရောက်တယ်ဇတ်ယုံနဲ့ကထွက်ရင်ဘုန်းကြီးတရားဝဲရောက်ရိုးရိုးဟောလို့မရဘူးအောင်ကြီးရှစ်ပါးဟောတာတောင်မှတရားနာပရိသတ်တေးဓာတ်ဆိုဟောရ gain ဒီကနေ့အောင်ကြီးရှစ်ပါးတေးဓာတ်လေးတော့နည်းနည်းစမ်းကြည့်ရအောင်ဆိုဆိုကြုတ်ကြည့်ကောင်းမှာမဟုတ်ဘူးခင်ဗျားတို့ပါလိုက်ရပရိသတ်ကြီးဆိုမလားဆိုပါတယ်ခင်ဗျာ gain ဆိုမယ်ဆိုရင်ဆိုကြစမ်းပရိသတ်မင်းနာမဟုတ်ဘူးဒီအသားညှိရသေးတယ်ညတိုင်းအော်နေရတော့ခက်ခက်ခက်ပဲကိုင်းစူဇံပြိတ္တညစီနာအောင်ပထမမန္တေဝပုတ္တာညစီနာအောင်ပထမမန္တေဝပုတ္တာညစီနာအောင်ပထမအောင်မန္တေဝပုတ္တာပါပြေကုန်လည်းမသိဘူး။အော်တိဋ္ဌဆိုတော့တိဋ္ဌလို့တော့ဆိုပါမှပေါ့။တိဋ္ဌဆိုတာတရားနာပိသဟုထတ်ချင်နူးနဲ့ရေးကြ။ထတ်ဆိုမှနားထောင်ကောင်း။တိဋ္ဌသိချနားထောင်ကြည့်တိဋ္ဌတခါတည်းမဆိုနဲ့ तू ကနှစ်ခါထပ်ဆိုရနှစ်ခါထပ်ဆိုပြန်တော့လေအရင်တန်နဲ့နောက်တန်မတူရဘူးနောက်အတန်ကိုတက်တန်နဲ့ညာတန်တင်းအောင်ရနောက်ထောင်ကြီးဘုန်းကြီးဆိုပြနောက်ကမလိုက်နဲ့ဟဲ့မြက်စီနာအောင်ပထမမန္တေဝပုတ္တာဒါပထမထပ်ဆိုလိုက်မြက်စီနာအောင်ပထမအောင်မန္တေဝပုတ္တာတက်တန်နဲ့ဒေသနာထောင်းမင်းသားမင်းသမီးလှုပ်ချင်မှတ်သွားကျန်ဒီကံတရားနာလို့မှမင်းသားမင်းသမီးမဖြစ်ရင်အဲ့ဒါကံမဲသာအောင်မေတော့ကဲဆိုလိုက်စားဟဲ့ဒုတိယအောင်တော်မူတာဒုတိယအောင်တော်မူတာအောင်ဒုတိယအောင်တော်မူတာเฮ้ง่าได้ตองก้าวนี่ดิโชว์ฮะบาเร่โซเลยซ้ํามาอาลาวะกาบีลูอาลาวะกาบีลูบาเร่โซซ้ํามานาลากิริตระวาสิงโกနာလာကြီးသရဝစင်ကိုနာလာကြီးသရဝစင်ကိုမကြအလှရင်တတရာအောင်ကျင့်ထူဟူထူထူမလေဘာကိုသွားလိုက်ပြီတော့ဘုံကြီးစောင့်စောင့်ပြီးတော့ပါလေဆိုလိုက်စမ်းမအင်ခုလိလူသားကောင်းကို
หูลีลูดากังโอตะสุญะอะคังอังมูเฮ้เน่งช่อดิบะเน่ซุเลยซ้ํามาเล่เจ๋งตาตะบาหมิ้วยเล่เจ๋งตาตะบาหมิ้วยตะโกรุอสีอะเย็นโกรุอสีเย็นเฮ้เตชาซุเนาะบะเน่บะเน่สิ้นซ้ํามาไม่มะยกโกร่อเสียงสมาไม่ไม่ยกกูร้องเสียงสมาไม่ยกกูร้องมัดต้องมะลุพ้งอุออมเนมัดต้องมะลุพ้งอุออมเนชี้ซ้วยมะลุจั่นได้แต่ดอกชอกจีละตัวมาก้องลุซวยมากะดีตาให้หน้าท่องจีหน้าท่องจีสิทธิ์สมาไม่ไม่ยกกูร้องมัดต้องมะลุพ้งอุออมเนเอ๊อาศีบ่เฮ้กูบ่กูซวยละพ่อนี่กงโซโลก้าวน่ะหมอบ่ได้โซเลยซ้ํามาสิ่งสมาไม่มะยกกูร้องสิ่งสมาไม่มะต้องมะหลุพ้งอุออมเนมะต้องมะหลุพ้งอุออมเนตั้วเฮ้เฮ้ฮ่าง่าส่องนี่ดากูก็บากูตั้วไล่ยงบ่พี่รอบาเนี่ยสรเลยซ้ํามาติสสกปรบัยชิงโกติสสกปรบัยชิงโกติสสกปรบัยชิงโกมะไกตะคินปัญญาตะโกโหเนมะไกตะคินปัญญาตะโกเนตันเผ็ดตันเผ็ดမိတ်ဆက်မြတ်သားတို့လို့လေတန်ပြအေးအတန်ကိုဖြတ်ဆိုနားထောင်ကြည့်မကိုက်သခင်ပညာတော်ကိုအဒီလိုလားမှာဟာတန်ပြတန်ပြဘာလဲဆိုလဲသားမသစ္စကပရဝိုက်ရှင်ကိုသစ္စကပရဝိုက်ရှင်ကိုမကိုက်သခင်ပညာတော်ကိုနေလာရင်သွားတမျိုးအောင်ကြီးအောင်တာမျိုးဟိုရင်နာရာဇာအောင်ဟာသူကဖြတ်ဆိုလို့လည်းမကောင်းလို့တောင်းလျှောက်သွားတော့ရှင်းနေတော့နောက်ကမလိုက်တဘူးဗါတဲ့ဗါတဲ့လာရင်သွားတမျိုးအောင်ကြီးအောင်တာမျိုးရင်နာရာဇာအောင်ဟာอัตตตมะภกะเปมาโกอัตตตมะโกอ๋ออัตตตมะหาเปภกะเปมาโกอัตตตมะภกะเปมาโกอัตถะสยาอ๋องจีมิงละเลอัตถะสยาอ๋องจีมิงละเลตั้วไลเฮเลเล่เล่เว้ยพี่เอามาสู่เว้ยเนี่ยไอ้ไอ้ใจตั้วอย่ามากูปริศาโอ้ตะบินเตรีจ้าเร่สู่တော့ละดีใจฮ้อแกย่ะเด้ปริศาปีหมึกฮ้อย่ะเปียนเนาะฮ้อย่ะรากะแซ่ยุ่งนี้เด้ရင်ကျဲမှုဇာယုံကြီးရှင်းအောင်လာပေမဲ့လို့ကြုံမှာဘေးကဇာယုံအပြိုင်ဆိုင်လည်းမရှိ။နော်တရားနာပြိဿပြီးတော့ကျွတ်တို့အနောက်အရှက်ဓာတ်ဆက်တန်နေပါလေဘာမှမရှိတော့ပြေမျိုးတရားဟောရတာကြုံအင်မတန်ငြိမ့်စိမ့်ပါတယ်ပြိဿ။တမာရီလည်းရပါတယ်စိတ်လည်းချမ်းသာပါတယ်။ဒါကြောင့်ကျုပ်ကအိန္ဒိယရှိရှိလေးဟောတော့ကက်ဆက်ထဲတရားလောက်မကောင်းဘူးတဲ့။ဒါလိုဖြစ်ချင်းဖြစ်နေတတ်ပါတယ်။အဲငါကြီးညနှမများလည်းမှတ်သွားတာမျိုးတွေကြီးဩနေငါကသချင်းဝါသနာပါတယ်ဘုန်းကြီးတညာလုံးဆိုလို့ကုန်တာမဟုတ်ဘူးဟဲ့။နော်ဓာရီကြီးရှောက်လုံနေလို့လည်းမဖြစ်သေးဘူး။မှန်လားပြည်သားကြီး။မှန်ပါရဲ့
อ๋อได้เราจะโชคกันเลยเวียนนาบิดาจานีกันพงศ์ยิสุดาเลยมันจะเลี้ยบจานีกันจังได้ชีกันลาเลยแต่โชคกันพงศ์ยิจังไม่ดีบุจานีกันสุดาไม่เอาไม่เอาผู้เบี้ยดามันจะเลี้ยบเลยจังได้ยิ่งไม่ชีมันจะเลี้ยบตรงยังไม่เอาไปกันเนบีจังมารยาโมกุฎวาระกาลันนบีมารยานาบิดาจานีกันสุนัตโตยพงศ์นี้ก็จานีกันซาดีลาลุสุรมโหงงซุนเนตยานาบิดาชุยดวงกงยวาสุราพงศ์นี้อยู่โตยวาบาเวจุเลยโตซาบาเวถ้าจังจานีกันตะชุไม่ติจาลุจานีกันลาหิงจานีกันลาแมอจองติอองลุจุเจ้านี่กันไปขอทานสู่พี่แล้วทะชินตบเยบุบาอะกูมันเลียมโยกะเบรายีโซราพุ่นนี่ตะบี้มาตูแล้วเวพุ่นนี่จ้องกันนี่พี่แล้วไต้ขุยดิถั่วละตูอะตันถั่วตะมะสิพุ่นนี่จานี่กันจ้องกันนี่พี่แล้วอะตันนี่ถั่วละเอรี่โลอะตันนี่ถั่วละတော့ตะเพียๆอะกูออกป้ายมาไม่ยောက်เย็นတော့ไม่ดีกูแท้ป้ายမြန်မာပြည်တော့ကျုပ်ရေးထားတဲ့ဂျန်ဒီကန်ဖိတ်ခေါ်သံတို့ဆွမ်းအကျိုး၅ပါးတို့ရေအကျိုး၁၀ပါးတို့ယောက်ျားများသင်္ကန်းလှူတဲ့အကျိုးတို့မိန်းမများသင်္ကန်းလှူတဲ့အကျိုးတို့ဒါတွေဘုန်းကြီးကိုယ်တိုင်ရေးထားတာဖြစ်ပါဂျန်ဒီကန်ဖိတ်ခေါ်သံလေးတော့နည်းနည်းပြောပြရအောင်ဂျန်ဒီကန်လာခြင်းတဲ့လူတွေပေါ့လေကဲဆိုကြည့်စမ်းပြိဿနောက်ကဖရာတရားတန်ခါเสยามีบาเสยามีบางาบอนันดางาบอนันดาอคากาตริยาอคากาตริยากาลวะติงกากาลวะติงกายงจีลิสาวะติพะยาဆိုးသဆိုးဟာဘာဖြစ်တူဆိုးသဆိုးဘုန်းကြီးအတန်မှီအောင်ပြီးတော့ပါတယ်ဆိုလဲဆောင်းမမန်းနဂရခရိုင်မြို့ပိုင်ပသိမ်ကြီးအဝင်မြို့ပိုင်ပသိမ်ကြီးအဝင်ကျန်ဒီကန်းရွာတစ်ခေါက်ကျန်ဒီကန်းရွာတစ်ခေါက်အလဲရောက်အောင်လာရင်มันดลีตองจีอศีมันดลีตองจีอศีมรยาตวายหิงตุ่ยเมมรยาตวายหิงตะคินมะตองสุราวินตะคินมะตองสุราวินอกุ่ยตะคาวินอกุ่ยตะคาวินอศีเวมาเวลำมล้วนตะศีเวเวตတွင်ยวอฉิติโลเวเวเวตတွင်ยวอฉิติโลเวจองณจองญีญาจีตระมิวจวะจองณจองญีญาจีตระมิวจวะกุเวยาฐานะอสิงกุเวยาฐานะอสิงตะชินเนี่ยมาจุบปี้สงอไอ้ไอ้ตันเยทาบะมันนกระขยายမြို့ပိုင်ပသိင်ကြီးတယ်မန္တလေးခยายပသိင်ကြီးမြို့အပိုင်မန္တလေးတောင်ကျေကနေကာလန်ကြီးတိုင်းလာလိုက်ရင်လမ်းနဝေးမှာတဲ့ဝဲဘက်ကဆိုတော့တရားနာပိဋကမြောက်ကိုကာလန်ကြီးထွက်သွားတာဖြစ်တော့ကာလန်အနောက်ဘက်ကရွာအရှိဘက်ကကြောင်းနှစ်ကြောင်းကြာနေကန်ကနေပြီးတော့မင်းညီနောင်တဲ့ကကျွတ်တို့ရွှေဖြင်းလေးပို့နေတဲ့မရှိွေဥခေါ်တဲ့သခင်မတောင်းတော်ကိုကျွတ်တို့ဂျန်ဒီကန်ကနေအရှိချိုးသွားတာဖြစ်ပါဒါကြောင့်အဲ့ဒီကိစ္စတွေဘုန်းကြီးအကုန်လုံးရေးထားခြင်းဖြစ်ပါ။ဘာလဲဆိုလဲဆောင်းမမှန်မြော်စမ်းတော်လမ်းပေါ်မှာမှန်မြော်စမ်းတော်လမ်းပေါ်မှာဥချစရာပင်ဥချစရာပင်မှန်မြော်စမ်းတော်လမ်းပေါ်မှာမှန်မြော်စမ်းတော်လမ်းပေါ်မှာဥချစရာပင်ဥချစရာပင်ကိုယ်အဝင်တွေ့မြင်လျက်ပါအရှိမျက်နှာတွင်
ชีวิตลงตองดอบอชีวิตลงผู้เหมียวมะวะพุทธะศรีเมียวตองวอฐานะยกขะยิงตองวอฐานะยกขะยิงเมียวกายอยังมั่งสะเลยิงเมียวกายอยังมั่งสะเลยิงกะไบซังถั่วยาเฉฉะมุบิงกวินพี่ไสขาทากวินพี่ไสขาทาชวยวาอกวินมะเรดาบิงชวยวาอกวินมะเรดาบิงต้วยเมีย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 งยะเมอสิงต้วยเมียงยะเมกบိုင်းซันโซราจุตุจานีกันเบกกะถั่วตากูกบိုင်းซันขွန်บาดิဒါကြောင့်မန္တလေးနဲ့မရယာအတွင်းမှာကွင်းပြည့်နေတဲ့ရွှေဝါရောင်စဘာခင်းတွေလည်းတွေ့မြင်ရမယ်တဲ့နောက်တစ်ခါဆိုလိုက်တရားဟောအကျော်ကဋ္ဌိကဥဇတိလဆရာတော်သခင်နိုင်ငံမြို့နဲ့အဟွန်းမြန်ကြွားကားသာပင်တက္ကရာကမများစွာတရားဓမ္မဟောပြတရားဓမ္မဟောပြသောတာပွင့်လံအစဉ်အကျဉ်းစခန်းတွင်သောတာပွင့်လံအကျဉ်းစခန်းတွင်ပင်ငန်းသာယူနေဘူးနှံမှန်းစရာပင်ပင်ငန်းသာယူနေဘူးနှံမှန်းစရာပင်ဇာနီကန်တွင်ဇာရှိအမမင်းဒီရမြေကြည်တော်ကဲတရားဝင်လာပင်အစဉ်သင်တွေ့မယ်ထင်တရားဝင်လာပင်အစဉ်သင်တွေ့မယ်အဲ့ဒါဘုန်းကြီးအဲ့ဒီသချင်းကစရေးပြီးတော့ဘုန်းကြီးတရားနာပိဋက40ပြည့်နှစ်ကထမရဲ့မွေးနဲ့ကျင်းပတဲ့အချိန်ကစပြီးဘုန်းကြီးကျောင်းကစပြီးတိတ်ခွေတွေထွက်သို့သောလည်းပဲတရားနာပိဋကမင်းသမီးများနဲ့ယင်းနှီးရတာလဲတဲတော့ဟမ်းကြဘူးဘုကလည်းဘုန်းကြီးပေါ်မိပါကဲဆိုအောင်းမိပါတယ်ဒါပဲမဲ့လို့ဒီဘက်ရောက်တာမရောက်တာအပါထားအထက်ပမာပြည့်ဖြင့်ကျုပ်နဲ့မင်းသမီးတွေနဲ့အကြီးလှဲ့လှဲ့ပေးစားကြလုံးဟမ်းမကြဘူးကျန်ဒီကန်ဆရာတော်မဗေဒာနဲ့ထွက်ပြေးတဲ့တော်တော်ကြကြတော့တရားနာပိဋကမြင်းညာမှာတနည်းဟာကြော်လို့ကျုပ်လာခဲ့ရ။ကျန်ဒီကန်ဆရာတော်မန္တလေးမြို့ကမင်းသမီးအိမ်ကြီးခင်ချုံနဲ့ထွက်ပြေးတဲ့။တရင်နေတရင်နေ။အောင်မနှစ်ကတုံးတောင်မူမြို့မှာကျုပ်ကပထမနေ့မရောက်။ကျန်ဒီကန်ဆရာတော်မဘေရာနဲ့ထွက်ပြေးတယ်။အတော်တကြရုပ်ရှင်မင်းသမီးတင်တင်ညိုနဲ့သို့သလိုလိုကျွတ်တို့ဖြင့်မြင်းတော်မြင်ဘူး။ဘုရားကြီးနည်းနည်းမရောက်တင်တင်ညိုလှတာ။တော်သေးရဲ့ငါတောင်ပြောမြောက်ပြောပြောကြလုံးလို့ဒီတော့တရားနာပြေသာသူများတွေစီရှားတဲ့ရုပ်ဘာဖြစ်လို့ကြောကြောနေမှမသိဩတရားဟောရတဲ့အလုတ်ကလည်းဒီလိုပဲပြေသာမင်းသမီးတွေနဲ့ယဉ်နှီးတော့တချို့ကထင်ကြီးနဲ့ပြောကြဘာတဲ့ဇန်ဒီကန်ဆရာတော်ကလည်းအိမ်တော်သားမွေးကိစ္စတွေပေါက်ပေါက်ရှာရှာအလွန်ဟောတာတဲ့อ่าดีมินทมีก็ตูเนี่ยเตยเย็นนี่ดากว่าดีมินทมีก็ตูตะพี่เด้อีพ้งนี่ดอกกว่ามินทมีนี่เนี่ยเย็นนี่นี่มาดอกกว่าโซบี้ดอกอะทีเนี่ยถั่วเปี้ยดิตองเจ้าหมี่ยวเปียวๆกุญญะเบลูเปียวๆเตียนน่ะปิยตาจุเตียนฮ้อนล่ะอะ20สิบีเนาะขะมญาโดสิ2นิดลောက်ณีอู้มาบา2นิดจ่อๆณีอู้มาบาจุตีดาตึกขุยดิจ้าခင်ဗျားတို့ပဲကြုံမရောက်ဟူတရားနာပြိတ္တမအားလို့အထက်ပမာပြေမှာဝဲလေခန့်နေတဲ့ဘုန်းကြီးအခုအထံရောက်အောင်ရောက်နှံ့သွားပြီကြုံမရောက်တဲ့နေရာတိတ်ခွေတွေပါတောင်ရောက်ကုန်ပါပြီကြုံမရောက်ပင်မဲ့လို့လဲတိတ်ခွေတရားတွေကဖြင့်ပမာပြေအနှံ့ပြားဒါချီလေးတမှုကလေးဝကျိုင်းတုံအစရှိပြီးအိန္ဒိယဘက်တောင်ကူးလို့ဒါကြောင့်တရားနာပြိတ္တတိတ်ခွေတွေကြောင့်ပြိလာရာကနေပြီးတော့တဖြည်းဖြည်းဘုန်းကြီးလဲနေကျဲပြန့်လို့အခုပြီးမြို့ကိုယခုမှစပြီးတော့ရောက်ရပါတယ်ဗျာမှန်ရလားပြိတ္တကြီးဒါကြောင့်အပြောခဏခဏခံရတဲ့ဘုန်းကြီးဆိုတော့လေအရေးထူးနေပါပြီပြိတ္တအသေးတွေလည်းမာနေပါပြီမနာနိုင်တော့ပါဘူးမမအေးသချင်းလို့ပေါ့လေမမအေးရပါတယ်
อเตรวิมาลุนาลิมนานาสู้ละสู้ละขันเสียเสียอเปียวขันยาบ่งเมียดอเลยอเยถูบิอเตมาณีบาบิมะนาไหนเนาะอุปยิตะไกถ้าจ้ะจันนีกันพึกขอซันเปียวปะยินเพียงจันนีกันลาแม้ขี้สินละตีตวาบิหางาฮ้อมาเบสุเปี่ยนเปี่ยนมะไหนเนอหลูสุเบเตียฮ้อหยาเตโดอีหาโหยอกติยอกฉิดาเนาะไก่ไก่ไก่ตียานาปิตาเบสุเปี่ยนเปี่ยนมะไหนเนอหลูเดดิกะนี่ปิตาจิบาเดโดเวรุเปี่ยนเปี่ยนมะไหนเนอหลูสุดาโดซะจาสุမြတ်စွာဘုရားကိုရောမြတ်ကြီးသည်ဇေရဝံကျောင်းတော်သို့တန်ခါ900နဲ့ပြန်ကြွအလားဤသာကြီးမြတ်စွာဘုရားဘယ်ကျောင်းတော်ကိုပြန်ကြွလားဇေရဝံဘုရားဇေရဝံကျောင်းတော်သို့တန်ခါတော်900နဲ့ပြန်ကြွအလားကိုတလမင်းကြီးကနေပြီးတော့ခရီးပြန်ကြွလာတဲ့အာဂန္တုကယဟန်တွေကိုတရားနာပိသညတ်စွာဘုရားထံသွားလျှောက်ညတ်စွာဘုရားဘုရားတပည့်တော်သည်နောက်ပါတန်ငါတော်900နဲ့တကွတပည့်တော်ဆွမ်းကတ်လိုပါတယ်ဘုရားဘုရားလျှောက်ဘုရားကိုရုံးမြတ်ကလေးစိတ်စိတ်နေပြီးတော့လက်ခံတော်မူလိုက်ဒီလိုတန်ငါတော်900ကိုတရားနာပိသကြီးဖယားအမှုထားလို့ဆွမ်းကပ်မယ်ဆိုတော့ကောတလရှင်မယံကြီးကဟဲ့မင်းကြီးများဖယားငါကိုရောဘယံတန်ငါတော့900နဲ့မျက်စွာဖယားကိုဆွမ်းကပ်မယ်အဲ့ဒါတိုက်ပြည့်လှဲ့ပြီးတော့မောင်းကျင်းနေခါကြအိုးတိုင်းသူပြည်သားလူအများတို့ငါတို့ဤဘယံကောတလသည်သမ္မတံဗုဒ္ဓမြတ်စွာဘုရားနဲ့တန်ငါတော်900အဆံကလိုက်မယ်အဲ့ဒါလှည့်နေလေအောင်မြင်းဆုံးမကြအကုန်လုံးလာရောက်ပြီးတော့ဘယင်းအလှဒါနာကြီးကိုကြည်ရှုကြစီဘယင်းအမိန်တော်ဆိုပြီးတော့မောင်းကျင်းနေခတ်ပေးသားဘယင်းကကြွားတာပေးသားကြီးဘယင်းကမလုပ်တာငါလှူတဲ့ကုသိုလ်ကြီးကိုမင်းတို့တိုင်းသူပြည်သားတွေလာကြည့်လှည့်ကြကုန်လောဖိတ်လိုက်ဖိတ်တော့တိုင်းသူပြည်သားတွေကတရားနာပြည်သားကောသလမင်းကြီးလှူတဲ့အလှကိုသွားကြည့်ကောသလမင်းကြီးလှူတဲ့အလှကိုသွားကြည့်တော့တိုင်းသူပြည်သားတွေပြန်လာရင်တိုင်ပင်ကြဟေးရှင်ဘရင်ကသူ့လှူတဲ့အလှကြီးကျယ်တယ်ထင်ပြီးတော့ငရုတ်ခွန်အကြည့်ခိုင်ကြွားလိုက်တာကွာเฮ้ရှင်ဘင်းหลู่เด้หลู่เด้ทุกข์ก็ตาอ๋อหลู่จะสุต้ายดูปี่ตาหลู่อเมียต่ายเมญญะพี่ร่อเม็ดสอพะยาโกร้อเม็ดจีเนตางาร้อ900กูปิญญาสิเปยตาต้ายดูปี่ตาก็บะยินเด้ตาอ๋อหลู่มะลุเด้หนอเตียนาปี่ตาดีหลู่เม็ดสอพะยาโกร้อเม็ดเนตางาร้อ900ซ้อนกันเมซูร่ออ๋อโกตละโกร้อจีဖယားကျင်တော်မျိုးကြီးများတိုင်ပြေကလှူတဲ့ဒါနကိုအသင်မင်းကြီးလာပြီးတော့ရှုစားတော်မူပါကောသလကသူ့အလှလာကြည့်လဲဆိုပြီးအကြည့်ခိုင်းကြွားသလိုဟောတိုင်းသူကြည်သားကလည်းတရားနာပြေသာလာကြည့်လဲပါဆိုပြီးဘုရင်ကြီးခေါ်လိုက်ရှင်မင်းကလာကြည့်လိုက်တော့သူ့အလှတဲ့ကြီးကျယ်နေပြန်ရောပြေသာတိုင်းသူကြည်သားငါတည်းသာတော့ပြန်မဖြစ်ဘူးဟဲ့မင်းကြီးများမဖြစ်ဘူးငါရသာသွားပြန်ပြီဟေးတိုင်းသူတီသားထက်ငါကသာအောင်လှူမဟေးသာအောင်လှူမယ်ဆိုပြီးတရားနာပြိတာကောသလဘယင်ကဘုရားကိုယ်တော်မြတ်နဲ့တန်ဃာတော်900လှူပြန်ရောတိုင်းသူပြိတာဖိတ်ကြပြီးတော့ကြည်စေတယ်တိုင်းသူပြိသားထက်ကောသလဘယင်ကသာသွားပြန်ပြီပြိသားပြိသားကြီးတိုင်းသူပြိသားထက်ဘယ်သူကသာသွားတယ်တဲတော့နော်ဖယားလက်ထက်ကဘယင်းနဲ့တိုင်းသူပြည်သားနဲ့အပြိုင်လှူးနေကြအပြိုင်လှူးနေကြတယ်ဘိက္ခာ
มื่อเลยคนเงาพูนีน่าท่องจีไรเดอรีเตียห้องเมสุดาตีลูลามดีบุคนเงาบ้าอุกชาเดเมืองวินเซียบยาขมยารุลาบยายนาเอ๊ขมยารุอะไรนั่นเซียดีนั่นเซียดีมีอะไรทั่วเลยยาบาบยองกงเลยเนื้อยาหมาเบียญานอเบียญาเดียนาเบียดาเบลูเนมามาดูอังเบียไม่อัลลูโมเจ้ากับเบลูเบียเบียมันไหนเนอัลลูโซดาเบียวท่าตั้งเลยสิเบียญาซามาอัลลูโซดาเบียงเอามาเบียดาจิมาเบียงเอามูละไก่เตียนาเบียดาดีกันเนดีลุนลูฮารีเบียดาจีเรงะงูตะเซงะอัจฉ์ลูเร่ปกูมียหูพยาบังกุงก้ามพยาเนพงศิษย์ลาพยาจักดีเสียเนพงศิษย์กูได้เจียญามะดีกันเนเบียงจีอะပြန်ကြည့်ရအောင်ပြည်မြောက်ကအနိုင်ဆုံးဘုသူထွက်မယ်ဆိုတာဘုန်းကြီးဒီနေ့သိကျင်ပြန်ကြည့်မလို့တော့တရားနာပြိဿာကြည်ကြည်အခုရှင်မရင်နဲ့တိုင်းသူပြည်သားတွေပြိုင်နေပြီတရားနာပြိဿာရဲ့ပြိုင်တော့ရှင်မရင်ကနိုင်သွားပြန်ပြီတိုင်းသူပြည်သားကဟဲ့ဘုရင်ကြီးကတို့ထဲသာသွားပြီအသားမခံဘူးကွာအသားမခံဘူးကွာတို့ကဘုရင်ထဲသာအောင်လှူကြအောင်စို့တိုင်းသူပြည်သားကလှူလိုက်ပြန်တော့ဟောဘရင်ထက်သာသွားပြန်ရောပြိဿရေကျေးသာခုဘသူကသာသွားပြန်နောက်ကောသလဘရင်ကြီးကသွားကြည့်ဟာငါတဲ့သာပြန်မဟာဟေးအသားမခံဘူးကွာဘယ်သူပြိုင်ပြိုင်ငါမနိုင်အောင်လှူမဟဲ့ငါကိုပြိုင်တဲ့လူတွေမနိုင်ရအောင်ငါလှူမယ်ကောသလဘရင်ကထပ်လှူလိုက်တော့တိုင်းသူပြည်သားထက်သာနေပြန်ပြီပြေသာဘသူကသာသွားပြန်တော့ဒီလိုဒီလိုနဲ့လှူလိုက်ကြတာတရားနာပြေသာရေဟော6ကြိမ်တောင်ရှိသွားပါတဲ့မြို့ပြေသာဘယ်နှကြိမ်တော့6ကြိမ်ပါဗျာရှင်မယင်ကလည်းတိုင်းသူပြေသာနိုင်အောင်မလှူနိုင်တိုင်းသူပြေသာကလည်းရှင်မယင်ကိုနိုင်အောင်မလှူနိုင်သူမသာကိုမသာဖြစ်နေတာပေါ့လေပြေသာตาကြရဲ့လားဒီတော့ဘယင်ကြီးစိတ်ပြက်ပြီပြိဿဘယင်ကြီးဘာဖြစ်သွားတာစိတ်ပြက်ပြီဗျာစိတ်ပြက်ပြီဘယင်သားကြီးခက်တော့တာပဲတိုင်းပြည်အုပ်ချုပ်တဲ့ဘယင်လောက်ပြီးတော့ဒီတိုင်းသူပြည်သားများမနိုင်လို့ရှိရင်ငါဘယင်လောက်ရတာဘာအကျိုးရှိမလဲခက်ပြီငါဘယ်လိုသူတို့ကိုနိုင်အောင်လုပ်ရပါမထုံးနဲ့ဘယင်ကြီးညောင်ဆောင်မအားရမှောက်ပြီးဟာတော့ကြောင့်ပလဲလန်းလဲတော့ကြောင့်ဟိုဘက်ဆောင်းလိုက်အားတို့ကြာတလုံးကြောင်ဆောင်ပေါ်ကဆင်းပြီးတော့တရားနာပြိတာလမ်းလျှောက်လိုက်တောင်းတက်ခတ်ပြီးတဏီတွားတွားဖြစ်နေတော့ဟောမန္လိကံပြီဘုရားကြီးသူ့ပန်းရောက်ကွာမောင်တော်ဖုရားအိုးမောင်တော်ဖုရားကြီးရကွဲတော်လဲမတည်ဆက်တော်လဲမခေါ်ဘယ်နဲ့တော့မောင်တော်ဖုရားဘယ်လိုဖြစ်လို့ဒီလောက်ထီအောင်ဒုက္ခရောက်နေရတာတော့ဘာအကြောင်းများစိတ်ဆင်းရဲစရာရှိလို့လဲဟာမလေးမေးရပါပဲမိဖုရားခေါင်းကြီးရဲ့ခုမှလာမေးရသလားတိုင်းသူပြည်သားတွေနဲ့ငါနဲ့အပြိုင်လှူနေကြတဲ့ကိစ္စတိုင်းသူပြည်သားငါကသူတို့ထက်သာအောင်မလှူနိုင်လို့ငါစိတ်ဆင်းရဲနေတယ်နေပါအောင်ဘုရင်ကြီးရဲ့တဲ့အခုဘသူကသားနေတို့ဟာသူတို့ကသားနေတာပေါ့ကွဘယင်ကြီးတိုက်ပြီးအုတ်ချုပ်တဲ့ဘယင်ကိုတိုင်းသူပြည်သားကသာတယ်ဆိုတာလောကကြားဘူးပါဘူးတိုင်းသူပြည်သားကိုဘယင်ကနိုင်အောင်မပြိုင်နိုင်ဘူးဆိုတာလောကထုံးစံမရှိပါဘူးနိုင်ရမယ်ဗောဘယင်ကြီးရဲ့အမလေးမင်းနိုင်နေအခု6ချိန်ရှိပြားပြိုင်ခဲ့ကြသူတို့ကသားနေတဲ့အချိန်ไกอะคูตะคังงาหลูแมอะเหล่ยောက်ลาบีงาหลูบีตูโรกะงาแท้ตาอองท้าหลูนี่อุ้มมาเว้ยกล้วยวะยิชันดาเลยโซเบ้เมอะเหล่ไตตูปี่ซากะงาแท้หลูลีเว้ยมะชิอองบากะลีภิ่นหลูบาซีเดหลูกวินหลูวินบีโดมะเปียวหน่ายอองหลูนี่จะเด้กล้วยล้วยบาเด้พะยาหม่องพะยากะดีกฤษะนมะรอมาอะจอมมะตองเม้เน่อ๋อเตียนาปิสาမန္လိကံအင်တန်လိမ္မာတယ်မိမ္မာနော်ပြေသာကြီးမန္လိကံမလိမ္မာဘူးလားမိမ္မာပါဗျာလိမ္မာတဲ့နေရာမှာတော့လူသာပွဲကြီးစင်းအောင်လဲမန္လိကံလုပ်ခဲ့တယ်ဘယ်လူသာပွဲကြီးတို့ကြည့်တရားနာပြေသာကောသလဘယင်းဒီလင်းရှိမရတယောက်ကိုလိုချင်လို့သူ့လင်သာတတ်မယ်လို့ဆိုပြီးတော့
อรุณวดีมีเนี่ยกุมุตราจาวชาไข่ไรเยจูมิเสียทั่วกรีกาตะกาไปดอกหลูเบเส้นไหนมารู้มาเส้นไหนเนาะพญาเจ้าหนอตัวปุ๊บก็ตะละบะเยญีกาจากูลีใส่เนี่ยตะญาลงไอ้ไม่เปียวกูพวกกองเนาะพญามะลาวตัดปี้ยงแม้ตูไม่อามีพญาเหมี่ยวยงแม้มีพญาเหมี่ยวยงแม้เนี่ยดีจันจันนี่ตรงบิ้งเนี่ยญาอตันเนี่ยจี้เลกูบ่ล่ะดูโซบิ๊ดตะลุตานาตอဆိုပြီးတော့အတန်လေးလုံးဒုသနာတော့ဆိုရင်အတန်လေးလုံးပွန်လာတော့ဖျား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 ဟောလေးဘယ်နဲ့အတန်ကြီးပါလေအတန်နဲ့ကြီးလေးနဲ့မဖြစ်ဘူးပုံနာတွေမေးမှာပဲနဲ့ပုံနာတွေမေးလိုက်တော့ပုံနာတွေကလည်းတရားနာပြိဿရေဘေရင်နဲ့ရှောက်ရှာရတဲ့ဘယ်မှမတွေ့ဘယ်တွေ့မတွေ့ပြိဿဒါကအေဝံမေသူတန်နဲ့ရှိတဲ့ကိစ္စเอวเมตุตันเนี่ยช่องชาราไม่မဟုတ်ပဲねသူတို့ရှားခြင်းอ่ะရှားနေတော့မတွေ့ဘူးဘောမတိဘူးဆိုတော့လေတို့မင်းဆရာလုံနေပြီးတော့နန်းကြပိုက်ကအောင်စားပြီးအလကားပဲဆိုပြီးတိုင်းပြည်ကနှင်းထုံးมาဆိုရသေးမင်းပြင်းမင်းတန်းသိမ်းมาဆိုရသေးဟဲ့မဖြစ်ဘူးဒီလိုလောက်ကြဆိုတိုင်းပင်ပြီးတော့ကိုတော်ကြီးဒီအတန်နဲ့ကြီးလေးကတခြားကြောင့်မဟုတ်ပါဘူးကိုတော်ကြီးအသက်အတွက်ဆိုရင်ရပါတယ်ဟင်ဟဲ့အသက်အတွက်ဆိုရင်ရရင်ยีริยาดิบาดิฉีพี่တော့ငါအတွက်များအသက်ရှိအောင်လုပ်ကြသားမအောင်မှန်လားပါဗျာကိုတော်ကြီးအသက်ရှိရန်အတွက်ရင့်နပူဇော်ရပါလေယောက်ျားတရားမိန်းမတရားဆင်တရားမြင့်တရားစိတ်ကလားတရားကျွန်းတရားကျွန်းယောက်ျားကျွန်းမိန်းမတရားစီတရားစီတတ်ရပါလိမ့်မယ်ဗျာတတ်ပြီးတော့လယ်ချောင်းသွင်းတဲ့ရင့်နပူဇော်မှကိုတော်ကြီးအသက်ချမ်းသာပါလိမ့်မယ်ဗျာဘာမှမသိတဲ့ရှင်မင်းကြီးဘာမှမသိတဲ့ပုံသားတွေကပြောကိုကားဖြစ်ကုန်ရောကြည်တရားနာပြိသာအကုန်လုံးတတ်မဲ့တော်ဝါတွေအကုန်လုံးညောင်မင်းကြီးလေပင်ဆွဲထားလေပင်ကျိုးဆွဲပြီးတန်းလန်းကြီးတွေတတ်မလို့တတ်မလို့အဲ့ဒီကိစ္စကြွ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 ကြတော့မန္လိကံပြီဘုရားကြီးကမောင်ဗျာဆုညာဆုညာနဲ့ဟိုအတန်ကြီးကဘာပါလိအမလေးခုမှမေးသလားနှမတော်ရဲ့မောင်ခရလေးအသက်သေးပေးကြောင့်ရင့်နာပူဆောင်မလို့ဒီလိုဒီအကြောင်းပဲကြွဲ့လို့ဆိုတော့မှမန္လိကာကြီးကဘာပြောမောင်ဖရာရဲ့တိုင်းပြည်အုပ်ချုပ်ဘရင်လုတ်ပြီးတော့အစားကြီးဗိုက်ကားအောင်စားပြီးစဉ်းစားညာနဲလေခြင်းဟံမလေးဘာမှမသိတဲ့ရှင်မင်းကြီးကဘာမှမသိတဲ့ပုံနာတွေရဲ့စကားနားထောင်ပြီးလေခြင်းမောင်ဖရာအလကားတော်ဝါရီတတ်အလုံးကိုတတ်တော်ဝါရီတရားစီတရားစီတတ်လို့သူများအသက်တွေသေးမှသူများမြေရေပေါင်ကြမှမောင်ဖရာအသက်ရှည်ရမယ်ဆိုတာမိမ့်မထွက်လေးနဲ့တွေ့ကြည့်ပါဦးပြောပြောဒါပြဘယ်လိုလုပ်မလဲအော်မောင်ဖရာပုံနာတွေဘာမှမသိပဲနဲ့လောကသုံးလောကထုထံတပ်ပြညုံမျက်စွန်ဖရာရှိပါလျက်ကနဲ့မျက်စွန်ဖရာတော့မမွေးပဲနဲ့မင်းပြောတော့လွယ်တာငါနဲ့ဖရာနဲ့မှသိခန့်တင်တာမဟုတ်ခဲနဲ့အိုင်ကောသလားကဖရာနဲ့ခန့်မသိဘူးတဲ့ကဲနှမတော်ရှိကသွားမယ်မောင်ဖရာလိုက်ခဲ့မောင်ဖရာလိုက်ခဲ့ဆိုပြီးဖရာကြောင်းတော့ခေါ်တော့မှဟိုခမရကလည်းအသက်ခံရမှာစိုးလို့ပုံနေခိုက်ရှင်မရင်ကောတလကိုမျက်စွန်ဖရာကတကားတော့အဲ့ဒီအသက်နဲ့လေးခုကတင့်တွယ်လည်းမဟုတ်ဘူးတိုင်းသူပြည်သားအတွက်လည်းမဟုတ်ဘူးတင့်မိဘရခောင်ကြီးအတွက်လည်းမဟုတ်ဘူးဟောငါရဲ့နောင်တော်ကသဝမျက်စွန်ဖရာလက်ထက်ကသူများရဲ့တားပြိုတမီးပြိုကမ္မပိုင်လင်းရှိမရသေးကိုဖြည့်ဆည်းခဲ့တဲ့တထေးသားလေးယောက်သည့်ယခုလောဟကုံပြီးငရဲမှာတန်ရည်ဘူးငရဲမှာခံရတဲ့တကားတော့တန်ရည်ဘူးတဲကနေပြီးတော့အနှစ်ချောင်းတောင်းတကြိမ်ပေါ်လို့ပေါ်လာတဲ့အချိန်ခါမှာဒိုစီဝိတမစီဝိမရေသန်းနောနာတရာမသိလို့ဂါထာကိုမယွတ်နိုင်မဲဒုဆိုပြီးပြန်မြုပ်သွားတယ်တနာတော့ဆိုပြီးတော့ပြန်မြောက်သွားတယ်အဲ့ဒါတကားတော့လင်းရှိမရပြင့်မာတဲ့တထေးသားလေးယောက်သူတို့ပြောခြင်းတဲ့စကားပြည့်စုံအောင်မပြောနိုင်မဲ့တလုံးစီနဲ့ဒဲအိုးဖင်ရောက်အောင်ပြန်မြုပ်တာတကားတော့ရဲ့အဲ့ဒါလို့လဲဟောလိုက်ရောကောသလကြီးကလည်းသူများမရကြာခုံမဲ့စိတ်ကူးနေတုံးဆိုတော့ခေါင်းကြီးကြီးသွားဟာဟာဟာလန့်သွားတယ်ဝလီတော်ပြီတော်တော်ပြီတော်ပြီလင်းရှိမရငါပြင်မလို့အရုဏဝတိမြင်ညက်နဲ့ကုမုဒ္ဒရာကြာဆက်ဆိုပြီးတော့ငါဒီတကားမဝင်နိုင်အောင်ပိတ်ထားတဲ့ကိစ္စငါမှားလေစွာဆိုပြီးမျက်စွန်ဖျားကြော့ပြီးပြန်သွားဟိုတငယ်လဲလွတ်ရောဘော့
เอราจังโมลูลูซาป่วยจี้กูเซอองเนมังลิกากะบ้ามานามะเลเรก้อตะละบะยินลูอาจี้กูชี้ซองแกซีมายละพะยิสาจีมายละจีมิ้มมะเหลมาจี้ป้อก้อตะละกะใต้อะราพะยิสาก้อตะละลูอาจี้ตูอะเรจองเมียนเปียวยะเยลียีแลชีเสียจี้ป้อพะยิสามังลิกามีพะยาจี้กะเตียนาพะยิสาเยโจกานเนရေချိုးကန်းထဲမှာဝင်ပြီးတော့ကျွတ်တို့ခြေတော့ဆေးသဘောလေခြေဆေးသဘောသူ့နောက်ကခွေးလေးတွေကောင်ကနောက်ကတကောင်းကောင်းလိုက်ပြေသာမန္လိကာကြီးဘာလို့တော့ရေချိုးပါဗျာအေးလေခြေဆေးတော့ခြေဆေးတယ်ဆိုကြတဲ့ကခြေတော့ကိုလက်နဲ့ကုံပွတ်တဲ့အခါမှာခွေးကနောက်ကမတူတော်တို့ရဲ့အကျင့်နဲ့ချင်းမိပိခောင်ကြီးဖြစ်ပေမဲ့လို့တာယာမိတဲ့ဟေ့အဲ့ဒီချိန်ခါမှာဘုရင်ကြီးလေသာပရင်းကကြည့်လို့မြင်တဲ့ချိန်ခါမှာကြည့်စမ်းမိမယုတ်ဟေးမိမယုတ်နေခွေးလေးပျော်ပါတယ်မိမယုတ်လို့អော်လိုက်တော့လေမန္လိကာကកောတလလူအာကြီးကိုမိမပရိယာနဲ့ဘယ်လိုလိမ့်နေထင်တော့သင်မင်းကြီးဘာပြောလို့ကျွန်တော်မျိုးမကိုမိမယုတ်ပြောပြောတယ်ကြည့်စမ်းနေရေချိုးကနဲ့ခွေးနဲ့ပျော်ပါတယ်အသင်မင်းကြီးငါ့ကိုဒီလိုမစွတ်စွဲနဲ့ရမ်းမစွတ်စွဲနဲ့ဟောဒီရေချိုးကန်းကတယောက်ထဲဝင်ရင်နှစ်ယောက်ထင်ရတယ်မယုံရင်သင်ဝင်ကြည့်အလိုက်တဲ့ဘယင်ကြီးသူကိုယ်တိုင်ဝင်ကြည့်တော့မိဖုရားကလေသာပရင်းကကြည့်ရင်းနဲ့ဝင်သွားတဲ့ရေချိုးကန်းထဲကဘယင်ကြီးကိုလှမ်းပြီးတော့သူယုံကြည်သင်သူယုံမှရှိဟဲ့မိဖုရားကြီးငါဘာလို့သူယုံမှပြောပင်ဘယင်ကြီးဒီလူမိဖုရားတွေရှိပါလျက်ကနဲ့ရေချိုးကန်းနဲ့စိတ်မနဲ့ပျော်ပါတယ်မင်းရမ်းမပြောနဲ့ရမ်းမပြောနဲ့မလုံးနဲ့ငါကိုယ်တိုင်မြင်ဟေးတန်တန်တန်ဒီရေချိုးကန်းတဲဟုတ်ကိုတယောက်သေးဝင်နှစ်ယောက်ထင်ရတဲ့ရေချိုးကန်းဟုတ်တကူတလောက်အားတာတိုင်းပြည်အုပ်ချုပ်တဲ့ဘယင်ဖြစ်ပြီးတော့ဒါကြောင့်တရားနာပိဋကအဲ့ဒီလူအားရဲ့ဘယင်ကြီးကိုလိမ္မာအောင်ပြခဲ့တဲ့မန္လိကံမိဖုရားကြီးသည်ဟောပေကံဤကံလမရဏသန္တဇောမှားသွားလိုက်တာပြိဿဒီလိုလူသားပွဲကြီးစေအောင်လုပ်ခင်တာတွေဟောဒီအသရိတဒါနာကြီးသူအကြံစီပေးခဲ့မှာတွေဒါတွေကိုအာယုံမပြုတ်နိုင်ဘဲနဲ့ဩမောင်ဖုရားကအမောင်ဖုရားအသလောက်ငါမောင်ဖုရားကိုလိမ့်လဲလှဲ့ပြားပြီးတော့သူစိတ်မနဲ့ပျော်ပါတယ်လို့ပြောခဲ့တာယုံရှာတာပဲကုသိုလ်ကောင်းမှုတွေသတိမရနိုင်ရှာပဲနဲ့ဟေးငါမောင်ဖယားပေါ်ပြစ်မှန်းမိလေချင်းမောင်ဖယားပေါ်ငါလိမ့်မိလေချင်းနဲ့အဲ့ဒီမကောင်းမှုလေးကိုတန်လျာကုတ်ကုတ်စနဲ့မရဏတဏ္ဍဇောတစ်ချက်မှားပြီးတော့သေသွားတဲ့ချိန်ခါမှာအဝိစီခုနှစ်ရက်ရောက်ရပါဗျာမိမတွေမှားသွားကြပြည်မျိုးဝတကမတွေအချူအမေတို့ယောက်ျားခေါင်းမော်တက်နေတယ်ဗာပြောဘူးတဲ့မလုံနဲ့ဗျလင်းသဘောကောင်းသမျှခမည်းတော်စောင့်လို့ရှိရင်အပယ်ချောင်းတတ်ကဗျာကြိမလိကာမိဗျာအပယ်ကျသွားအဝိစီရောက်တော့ကောသလဘုရင်ကြီးကငမ်းမိဗျာကြီးဘယ်ရောက်တော့ဆိုတာဘုရားကိုတော်မြတ်သွားမေးမမေးမဆိုပြီးတရားနာပြေးတာဘုရားကျောင်းတော်သွားဘုရားကိုတော်မြတ်ကမေးခွင့်မပေးဘူးဘယ်ပေးမလဲဘုရားသားရဲ့အကယ်၍မေးခွင့်ပေးလိုက်လို့မေးရင်တကားတော့အဝိစီမယ်ဆိုတာဘုရားကိုယ်တော်မြတ်ကလက်ညှိုးထိုးပြရတော့မှာဒီလိုအဝိစီမယ်ဆိုတာလက်ညှိုးထိုးပြလို့ရှိရင်ဖြင့်ဓာလောက်လိမ်မာတဲ့မိဘယားဟမလေးအလှူဒါနာကြီးတွေပြုခဲ့တဲ့မိဘယားဖယားနဲ့တန်ဃာတော်တွေလှူပေးမယ်လို့အဝိစီအပယ်ကြတာလေးမတားနိုင်ဘူးဒီဒါနတွေပြုတာလှူတာဖယားကိုခွဲတာဘာအကျိုးရှိမလဲလို့ကောသလဘယင်ကြီးကပါနောက်ကလိုက်ပြီးတော့အလှဒါနတွေဖြည့်ဆည်းပြီးသူဘာအဝိစီကြမှာဖယားကသနာလို့ဒါကြောင့်တရားနာပြေသာခုနှစ်ရက်မြင်ခွင့်မပေးဘူးမေးခွင့်မရအောင်မေ့မေ့ပြန်တော့ဖယားကလှုပ်ထားခုနှစ်ရက်ကြောလို့ရှစ်ရက်ရောက်တော့မန္လိကလည်းနတ်ပြည်ရောက်ပြီးအဲ့ဒီအချိန်ကြမှာဖယားကိုတော်မြတ်ကသတိရပါစီတော့တဲ့မေးခြင်းမေးပါစီတော့လို့ခွင့်ပေးလိုက်တော့မှမေးတဲ့အချိန်ခါမှာနတ်ပြည်ရောက်တယ်လို့ပြောတော့ကုသဒါနကောသလဖြစ်မပြီးရှာဘူးဘော။ဒါကြောင့်တရားနာပိဿကြီး
เอรีโลเลยมาเรมังลีกาดีจีตังดูปีดานเอปยัยเนอัลลูจีตูเอจำไปรอเมปีดาจีบดูกาจำไปมาเลยบิ๊กก็เปโลโลมาร้องโลอาจารย์ต้องไล่ดอกก็ตะละเพียงลูอาจีกูมังลีกากะมองพะยีไกซานมารอซีเซมเอนมารอซีเซมเอพะไกลูรามันตะเมียอกုံเปียวมีบิ๊กของจีมองพะเยเด้တဲ့ပြီအုတ်ချုပ်တဲ့ဘယင်ကတိုင်းသူပြည်သားကိုမနိုင်ဘူးဆိုတာရာဇဝင်ကြမှာမကြဘူးပဲနဲ့ကြားမှာမကြဘူးပဲနဲ့နှမတော့စီမံမယ်မောင်ဖျားဒီလိုလို့ပါလကလျာဏီခေါ်တဲ့ပြင်ချက်ကိုမနှထိုးရမယ်နန်းတော်တဲ့မနှထိုးမနှထိုးပြီးတော့မောင်ဖျားကြည့်တဲ့လူတွေကတော့အပြင်းမန်းကကြည်ပါလိမ့်မယ်မောင်ဖျားရှာဖို့ကသီးဘူး900ပြေးတာကြီးပါတဲ့တို့သီးဘူး900နောက်ပြီးတော့ဆင်အကောင်ကြီး900ဆင်မင်းအကောင်တို့မင်းသမီး900မင်းသမီးဘယ်လောက်တဲ့900ပြေးတာစဉ်းစားနော်မန္လိကာမန္လိကာသီးဘူး900ဟာရှင်မရင်မရှိတယ်ပြီးတော့လေဆင်အကောင်ကြီး900ဟာရှင်မင်းမရှိတယ်မင်းသမီး900ဆိုတာလဲနန်းတွင်းမှာရှိတယ်ဓာရင်းကိုနိုင်နေပြီဓာရင်းကိုနိုင်နေပြီပြိဿာမန္လိကမိဖုရားကြီးစီစဉ်သည်မောင်ဖုရားဓာရီအကုန်ရှာပြီးတော့ခြေပြူတလက်တလက်ကိုဆင်တကောင်တကောင်နှာမောင်းနဲ့ကင်ပြီးတော့တန်ငါတပါးကိုခြေပြူတလက်မိုးရခြေလူတလည်းမိုးရမယ်နောက်ပြီးတော့မောင်ဖုရားရွှေဖလန်းဤဖြင့်ပြည့်တဲ့ဟောရွှေလေကဆယ်စင်းလုပ်လိုက်ပါမန္တအလယ်မှာနတ်သားရေထဲ့ဖို့ယဟန်နှစ်ပါးရဲ့အကြမှာမင်းသမီးတယောက်ကနတ်သားသွေးမင်းသမီးတယောက်ကယခအချို့မင်းသမီးတွေကကြာညိုပန်းနေကာရင်ပြီးတော့လေဟောအချို့ကတန်ဃာတော်တွေရဲ့ကြာနတ်သားတွေသွေးရွှေလေထဲ့ထဲ့ဖို့ကြံညိုကိုင်းနဲ့မင်းသမီးတွေကရွှေလေတွေကထဲ့ထားတဲ့နတ်သားတွေကိုကြံပန်းနဲ့ယူပြီးတော့အခုအထုံအနှံ့အရသားတွေပြေးလာအောင်အဲ့ဒါလို့အလုံးစီစဉ်ပြီးတော့မောင်ဖရားရဲ့ဒီလိုလှူလိုက်ရင်တိုင်းသူပြည်သားကိုမနိုင်မဲနေပါမလားဟဲ့ပင်ကြီးများဖရားမိမိခေါင်းကြီးမန္လိကာပြောတဲ့အတိုင်းအလုံးစီစဉ်ကြအလုံးစီစဉ်ကြဆိုတော့တရားနာပရိသတ်ရေအစီအစဉ်နဲ့လုပ်ပြီးဆိုကြပါစို့ဗျာလောက်ပြီးတော့တိုင်းသူပြည်သားလူအများတို့ငါဘရင်လှူတဲ့ဒါနလာပြီးတော့ကြည်လဲကြကုန်တော့ကြည်လဲကြကုန်တော့ဆိုပြီးတော့ဖိတ်လိုက်တိုင်းသူပြည်သားတွေလာကြတန်ဃာတော်900နဲ့ဘုရားကိုရုံးနဲ့ကြွလာပြီကြွလာတော့တရားနာပရိသတ်ရေတန်ဃာတော်တွေကိုဆင်းတကောင်တကောင်ထီးဖြူတလက်စီမိုးရထီးဖြူတလက်စီမိုးတဲ့အချိန်ခါမှာတန်ဃာတော်တွေလည်းကြွလာရောတရားနာပရိသတ်ဆင်းတကောင်လို့နေကိတာဘာလို့နေဒုက္ခပဲမိဖုရားကြီးမောင်ဖုရားဘာတော့ဗျာခက်တော်တာပဲဘာမှလူလေသေးမရှိတိပင်းဟာပြောစရာမလိုဆင်းကောင်လို့နေတယ်မောင်ဖုရားရဲ့တဲ့ဆင်းအကောင်900ကိုတိုင်းပြည်အုပ်ချုပ်တဲ့ဘယင်ကမရှိဘူးလားဆင်းနေတော့အများကြီးရှိတာပေါ့လိန်မာတဲ့ဆင်းထီးပြူကင်ပြီးတော့ယဟန်တပါမိုးဖို့ဆင်းအတွက်ကမရှိဘူးဆင်းရင်းနေပဲရှိတယ်မောင်ဖုရားမပူနဲ့မပူနဲ့ဗျာစင်ရည်ကောင်ခေါ်ခဲ့ရိုင်းပေးဆိုးပေးမုံယိုပေးဆိုတဲ့ဘယ်စင်တိမမနိုင်တဲ့စင်ရည်ကောင်ခေါ်ခဲ့ဟဲ့နှမတော်နေသာအဲ့ဒီစင်ဘယ်နှထားအောင်အိုးမောင်ဖေရကလည်းဒီဝေစင်ချမ်းကိုရဟန်းချမ်းနာထားလိုက်တာပေါ့ဟဲ့ဘယ်သူနာထားမလဲမလာပါမောင်ဖေရတင်ကိုလီမာလာကိုတော်ကြီးပါထားလိုက်ဖျာဒီသာလူဖမ်းလဲဖျာတေအောင်သတ်တဲ့အင်ကူလီမာလာကိုတော်ကြီးနာမှာစင်ချမ်းထားလိုက်တာခင်ရင်ကလေတရားနာပြည်သားဘလောက်ပင်ကြံဘလောက်ပင်ရိုင်းတော်လဲဟောအင်ကူလီမာလာအပရောက်တော့ထီးပြူကင်ပြီးတရားနာပရိသတ်ရေနေရွယ်ကြီးချအမီးကိုတရားနာပြည်သားပေါင်းချောင်းနဲ့ညာအမလီပြပြဝတ်တဲ့တရားနာပြည်သားဒါကြောင့်မို့တရားနာပြည်သားကြောင်းပြန်ရောက်တဲ့ခါကျတော့တန်ဃာတော်တွေကမေးတယ်ငါရှင်အင်ကူလီမာလာတဲ့သင်ဟိုအင်မတန်ကျမ်းသားနဲ့ဆင်ကြီးသင်ပါထားတာသင်မကြောက်ဘူးလားတဲ့ကြည့်တော့အင်ကူလီမာလာမထွေကြီးကငါရှင်တို့တဲ့ငါမကြောက်ပါဘူးတဲ့
เอ้อน่ะเดียน่ะพี่ตาแม่สอนพะยาตัวชอบไล่สิอิงกุลีมัลลาจีก็ทุกข์ทุกข์ยะฮานาโลပြောနေတယ်ဗျာမကြောက်ဘူးလို့ဆိုနေတယ်ဗျာဒီတော့မှမျက်စောဗျာကိုရုံမျက်ကလည်းခြေသားတို့အာတော်ကုန်ခန့်တဲ့ယဟန္တာတွေဟာငါသားကြီးအင်ကူလီမာလာလို့မကြောက်ကြပါဘူးကွဲတဲ့ဗျာသူယဟန္တာဖြစ်တယ်ကွဲလို့တဲ့တဲ့ကြီးမပြောဘူးဗျာဒါပေမဲ့လို့အာတော်ကုန်ခန့်တဲ့ယဟန္တာကြီးတွေဟာငါဤသားအင်ကူလီမာလာလို့မကြောက်ကြဘူးကွဲဆိုတော့ယဟန္တာလို့ပြောလိုက်တာရှင်းနေတာပါပဲရှင်းရလားပြိဿကြီးဒါပဲမယ်လို့ဘုရားကိုရောမြတ်တော်မှာယဟန္တာကြီးကွယ်လို့တဲ့တယ်ပြောရဲ့လားပြိဿပြောပါဘုရားဇံမဲ့ဖို့တရားဘုရားကိုရောမြတ်ကစပြီးသိသိချင်းတာဟဲ့ယဟန္တာဖြစ်ပြီးကွယ်တဲ့တယ်မပြောဘူးပြိဿကြီးဘုရားကျွမ်းရဲ့လားပြောပါဘုရားယဟန္တာကြီးကျွမ်းရဲ့လားပြောပါဘုရားဟဲ့အနာဂတ်သက္ကရာကသောတာပန်ကြီးကျွမ်းရဲ့လားပြောပါဘုရားခုခေတ္တကြွားလိုက်ကြတာကြွားကြနေဗျထုတ်ပြောမှသိကြောက်တာသူတော်ကောင်းတွေကခုခေတ္တအသမိမာနကတဲပြင်းထန်နေပြင်းထန်လွန်းတော့မင်းတရားထုတ်တာဘယ်နှရက်ရှိတုန်းနဲ့ခုနှစ်ရက်ရှိပြီတဲ့ဘာတွေမြင်တုန်းနဲ့ရားတဲ့ခုနှစ်ရက်ဆိုတော့ကြာသေးတာမဟုတ်ပဲစိတ်ကအိမ်ပြန်ပြန်ရောက်နေလို့တမာရိယအောင်ကိုမနှဲလုံနေရပါတယ်တဲ့ဒီတော့ဟိုကပြောတယ်ကွာတဲ့ခုနှစ်ရက်ဆိုတော့မင်းပဲမြင်အောင်မတုံးနဲ့ကြာသေးတာမှမဟုတ်ပဲပဲတဲ့တို့အတူလို့တော့ရဘူးလေတဲ့တို့က45နှစ်တောင်ရှိပြီအဲ45ရက်တောင်ရှိပြီတဲ့3နှစ်တောင်ရှိပြီတဲ့6လတောင်ရှိပြီတဲ့မင်းကခုနှစ်ရက်ဆိုတော့နှုသေးတာပဲတဲ့တို့ကတော့ယင်းပြီတဲ့ဟာယင်းကြွေယုံရှိတော့တာမပြောကြလို့ကြွားတာကြွားတာဇံမဖို့တရားကိုတရားနာပြိတ္တကြီးတွတ်တုတ်တန်ဃာတော်တွေမှာမရဘဲနဲ့ရတယ်မမြင်မဲနဲ့မြင်တယ်ကမ္မထံအယိတ်နမိမပေါ်ဘဲနဲ့ပေါ်တယ်လို့ထုတ်ပြောဖို့ကိုမဆိုထားနဲ့ယဟန်တော်တွေတိမ်ကထွက်ခါစားတက္ကရာမတို့ငါသည်ထက်ကလေးမိုးတဲ့ကြောင်းကလေးမှခေါင်းပါစွာကျင့်တယ်လို့တောင်းမှမပြောရပါဘူးတဲ့ပြိတ္တလူတွေရဲ့ကုသိုလ်ကမ္မပဋ္ဌာတရား7ပါးထက်လွန်မြတ်တဲ့ဇံမဖို့တရားကိုမရဘဲနဲ့ရတယ်လို့များပြောခဲ့ရင်လေကျွားခဲ့ရင်လေဟောပါရာဇိက၄ပါးထဲမှာစတုဋ္ဌပါရာဇိကကြီးပါလားပြုယဟန်တော်ရေတောင်ဘုရားကိုရောမြတ်ကဒီလိုပြညတ်ပါလျက်ကနဲ့တချို့ကတရားအထုတ်တဲ့လူချင်းမင်းတဲ့ငါကအဆင်မြင့်တယ်သူတို့တဲ့ตาပြီးငါတို့ကဘယ်နှရက်နေပေါက်တော့မှဘယ်လဆိုပြီးပြီဆိုတဲ့လူတွေအတ္တမိမာနအဲ့ဒါနိဗ္ဗာန်မရဘူးတဲ့ပြိဿသဘောပေါက်ရဲ့လားပြိဿကြီးပေါက်ပါရဲ့ဗျာတရားတော်မကြီးကျန်ဒီကံဆရာတော်ကပုတ်ခတ်သွားလိုက်တာကွာနဲ့ဘယုတ်ဒုက္ခနောက်ရဲ့မပြောနဲ့စေရနာတရားတော်မကြီးဒီလိုဖြစ်ရင်နိဗ္ဗာန်မရဘူးဆိုတာပြည်မြို့တစ်မြို့လုံးရှိတဲ့ဆရာတော်တွေမွေးကြည့်အတ္တမိမာနခေါ်တယ်တရားနာပြိဿအိုးဒါတို့ခန္ဓာဘုမသုတ်တံမှာကုန်းတင်နဲ့ခေါ်တယ်ပြိဿမှန်ရဲ့လားပြိဿကြီးဒါကြောင့်တရားနာပြိဿကြီးအင်ကူလီမာလာကြီးယဟန္တာဖြစ်တယ်လို့တဲ့တယ်မပြောဒါပဲမယ်လို့သူနဲ့အလားတူယဟန္တာတွေမကြောက်ကြဘူးဆိုတော့ယဟန္တာဖြစ်တယ်ပြောလိုက်တာပြီးမသွားဘူးလားပြိဿကြီးပြီးပါပြီပါ gain အဲ့ဒါလို့ဒါနာကြီးလှူလိုက်တာပြိဿတိုက်သူပြည်သားတွေသာသွားပြီပေါ့သာဘူးလားပြိဿကြီးသာပါပြီပါကြည်လေတရားနာပြိဿလှူတာနော်လှူတဲ့ကိစ္စကြီးမှမဟုတ်ခဲနဲ့အခုတိုက်ပြည်အုပ်ချုပ်တဲ့ဘရင်ဖြစ်ပြီးအလျော်စွာဘလုံးထိအောင်လှူလိုက်တယ်လို့ဆိုတော့အင်းဆင်းအကောင်900ပြီးတော့ထီးဖြူ900ပြိဿကြီးထီးဖြူဘယ်လောက်တော့900ပါဗျာ။ဟောမင်းသမီးဘယ်လောက်တော့900ပါဗျာ။နေဘူးတရားနာပြိဿဂတိချီပြီးတော့လှူတဲ့ဒါနာကြီးဂတိချီပြီးတော့လှူတဲ့ဒါနာအဲ့ဒီလိုဒါနာကိုဘလောက်ဂရေပေါင်းဘလောက်ကုန်တယ်လဲဆိုတော့ဟော104ဂရေတဲ့မြို့ပြိဿကြီးကောသလဘုရင်လှူလိုက်တဲ့အသရိသဒါနာကြီးကဘလောက်ပါလဲ34ကတိနဲဘူးပြိဿဒီအလှဒါနာမျိုးပြီးဖျားတဆူပွင့်တဲ့ချိန်ခါမှာတကြိမ်ကလှူရတဲ့မျိုးအဲ့ဒီအလှမျိုးလည်းနောက်ထပ်ဘူးမှလှူနိုင်မှုတဲ့ဖျားတဆူပွင့်တဲ့အချိန်ခါမှာအသတိသဘသူနဲ့မှမတူအောင်လှူတဲ့ဒါနာဟာတချိန်တချိန်ဖျားတဆူပွင့်တိုင်းပွင့်တိုင်းလှူရတဲ့မြို့အ
အဲ့ဒီအလှူဒါနမှာဘယင်ရဲ့မိဖုရားဖြစ်တဲ့မိမိမများကသာလျင်ဖုရားအဆူဆူပွင့်တိုင်းအဲ့ဒီမိမများကသာဟောတယ်လို့စီမံတဲ့ပြို့ဒါကြောင့်တရားနာပရိသတ်ကြီးနောက်ဖုရားကိုယ်တော်မြတ်လှူပုံလေးနဲ့နည်းနည်းပြောကြအောင်လို့ဖုရားကိုယ်တော်မြတ်လှူပုံလေးကန့်ကြည့်တရားနာပရိသတ်နောက်ကလိုက်ဆိုစမ်းလက်ချိုးပြီးတော့ထီးဖြူပလင်သဘဲချီခြေသုတ်ဘဝအင်းဖြင့်ဘယ်နှခုတို့အဲ့ဒီလေးမျိုးမြတ်စွာဘုရားလှူတာကြတော့အနက်ခထိုက်တန်တဲ့အဖိုးကိုရေတွက်လို့ကိုမရဘူးတဲ့ပြိဿအသရိသဒါနာကြီးဒါကြောင့်ဘယ်သူပြိုင်ပြိုင်မနိုင်တဲ့အလှူလို့ပြောထားတာပြိဿအဲ့ဒီလိုအလှူဒါနာကြီးပြီးတဲ့ချိန်ခါမှာကောသလကြီးကရေစက်ခွက်ကိုင်းရေစက်ခွက်ကိုင်းတော့ဘုရားကိုရောမြတ်ကတရားဟောရတာတရားနာပရိသတ်ရေတက္ကထာရင်ဟောသွားပြိသတ်ကြီးဘယ်လောက်ဟောသွားတက္ကထာရင်ဟောနောက်ကပရိသတ်ကြီးဘယ်လောက်ဟောသွားတော့ပလီငိမ့်တာနော်ငိမ့်တာပရိသတ်ကြီးဘယ်လောက်ဟောသွားတော့အမလီအသရိသဒါနာကြီးနဲ့တူအောင်များစွာเออสวนุโมทนาเตยาริฮ้อไดปาเลยพญาตกาถาเดบาปิโลฮ้อตะเลโลโซรปริตะมะปี้ซုံเปโลมะปี้ซုံนุโซรเอริก้อตละปาขะซาเดเตยานาปริตะโหมောင်แม้เนมောင်ผู่เดอมัด2หยกอมัด2หยกกะอูแม้เดอมัด2หยกกะอูผู่เดปริตะอมัด2หยกกะบะดูเดโตอูผู่แม้แม้เฮ้เปียวมา2คู่ฉิดาอูผู่อูแม้2หยกซုံนะเนกาละเปียวดาเตยานาปริตะဒီကခင်ဗျားတို့မြန်မာလူပြောထားကြည်တရားနာပြိသရေကာလဆိုတဲ့ဥမဲကဥမဲဆိုတဲ့အမတ်ကြီးကဟမလေးကြည်စံမောင်အသရိသဒါနတဆယ့်လေးကလေးအကုန်ကြခံပြီးတော့လှူတယ်ဒီလှူတဲ့အလှူဒါနဒီခဲဘွယ်ဘောစင်တွေကိုဟောဒီကဒုံဥကြီးတွေစားတောက်သွားပြီးတော့ကြောင်းကြသင်္ကန်းကောင်းမှုခြုံပြီးသူတို့အလုတ်ကအိတ်တော့မာတဲ့ဗျအတော်ဆိုးတဲ့ဥမဲပေါ့ကြောင်ကြဒါရီအကုန်းကြခံပြီးတော့လှူလိုက်တာစားတော့ပြီးကြောင်ကြသင်္ကန်းကောင်းမှုချုံအိတ်တော့မယ်ရှင်မယင်ကြီးပစ္စည်းတွေကုန်ပြီးတော့မှားချင်းကြီးမှားလေစွာနန်းတော်ကပစ္စည်းတွေကုန်ယုံသားရှိတယ်နှမျောစရာကောင်းလေစွာသူလူတာမဟုတ်ဖဲနဲ့ဥမဲကဒီတိုင်းကြဥဖြူကဘယ်လိုကြံလုံးဆိုတော့ဒါနကုသိုလ်ပြုကြတဲ့ပုဂ္ဂိုလ်တွေအမျှဝေကြတယ်တဆဲလေးကလေးကုန်းတဲ့ကုသိုလ်ကြီးကိုလည်းပဲငါသူများတွေလှူတော့အမျှဝေတော့တာဓုခေါ်သလိုဒီကုသိုလ်ကြီးလည်းတာဓုခေါ်မယ်တဆဲလေးကလေးကုန်းအောင်လှူတဲ့အသရိသဒါနာကြီးအံ့ဩဝဲကောင်းပေစွာတာဓုတာဓုလို့တာဓုခေါ်သည်ဒီအမတ်နှစ်ယောက်ကြံပုံတွေကိုဖျားသိလို့အကယ်၍သာငါဖျားများစွာခေါ်လိုက်မယ်ဆိုတော့တဲ့ဥဖြူဆိုတဲ့အမတ်သည်သောတာပန်ဖြစ်၍อู้แม่ဆိုတဲ့အမတ်ကြီးအုတ်ခေါင်းခုနှစ်စိတ်ကွဲတော့မှာဖရာသိဒါကြောင့်တဏှာလို့တရားနာပြိသဦးမဲအတွက်အင်းအုတ်ခေါင်းခုနှစ်စိတ်ကွဲမှာတဏှာလို့ဟောတရားနာပြိသတက္ကထာတဲ့ဟောသွားတာတဲ့ပြုဟောသွားတော့ကောသလကြီးမကျေနပ်ဘူးပေါ့ပြိသကောသလကြီးကျေနပ်ရဲ့လားကျေနပ်ပါဘူးခင်ဗျာကောသလကြီးမကျေနပ်တော့ဒီလောက်လှူတဲ့အလှဒါနာကြီးမြတ်စွာဘုရားကိုတော်များငါတရားတူတူလေးဟောသွားတော့မဖြစ်ဘူးကြောင်းလိုက်ကြောင်းလိုက်ဒါကြောင့်ခုခေတ်လေအဲ့ဒီကစတာနဲ့ဒူပါရဲ့တချို့လူတွေတရားတူတို့များဖုံးကြီးဟောသွားရင်အလှတကာတဲမကြေနှတ်ချင်းဘုရားလက်ထက်ကစတာနဲ့ဒူပါရဲ့ကြည်ကောသလာကြီးလိုက်လျှောက်မြတ်စွာဘုရားတပည့်တော်အသရိသဒါနာကြီးအရှင်မယားမအပ်တဲ့ကိစ္စအရှင်မယားမနှစ်သက်တာများပါလို့လားဗျာဒကာတော်ဘာလို့မေးတာတို့အရှင်မယားတရားတကားထားတဲ့ဟောသွားတော့ဗျာဒကာတော်တဲ့တက္ကထာရင်ဟောတာပရိသတ်မပြည့်စုံလို့ဘယ်လိုကြောင့်တော့ခင်ဗျတင်းအပခစားတဲ့အမတ်တယောက်ကဒီလိုကြံနေအမတ်တယောက်ကဒီလိုကြံနေအမတ်နှစ်ယောက်ကြံမှုနေဘုရားပြောပြတော့ကာလအမတ်ကြီးတောင်းဆောင်မေးဟဲ့တင်းမဟုတ်လားမှန်လားမကြံမိကြောင်းပါဗျာကြည့်စမ်းဒါလောက်ကြည့်အောင်ငါလှူတဲ့ဒါနမင်းအနှောက်ရှက်ပေးရအောင်နေပါဦးကွယ်မင်းပစ္စည်းတရားပါလားဟေ့ငါသားမယားနဲ့ငါသားသမီးတွေနဲ့ငါပိုင်တဲ့ပစ္စည်းငါလှူတာမင်းပစ္စည်းတပြားပါသလားကွာ
ถ้าเราอยู่มาเรื่อยมาเย็นนู้นก็ไปบิดาสิ่งใดเนี่ยพี่สีรอชีวะเดี๋ยวกันนี่ก็สาบีไม่งาทำมาชิมยาวลูกว้าสูบีพี่เนี่ยนั่นรู้ไรบ้างเหรอจ๊ะพี่ตาจีอู้แม่เนียนเท่าไรเปล่าน้าอู้ผิวดีโลดีโลจานเนี่ยเจ้าเมจีรอมาลาบะพยาตาดูขอบีดีโลก้าวเนี่ยจานจามีบะพยาแต่ตอนเรื่อยอู้ผิวคนเนี่ยนั่งสังเวชเอริชัยข้ามาเนี่ยสอบพยากรณ์เนี่ยเตียนหัวไหลพยานเนาะเตียนนับยี่ตาจีอู้ผิวโซเร่จงน่ะอามาจีบีเดินนาวันนั้นเนี่ยตอดดับปัดดิพลีปัดได้ใช่ไหมเด็กที่เนี่ยวุ้ยสีกิสากวายเว้ยฮะเอติจามาตอดดับบังพี่ป่าเดียร์ยะไอ้ที่เนี่ยมันนี่กูขวบปีตาลูกบ้านเนี่ยโซนายโซนายโซนายเบรูเปลี่ยนเปลี่ยนเปลี่ยนมันไหนเอาลู่เร่อลู่พุทธาชินตะสุปวินมาพุทธาชินตะสุปวินมาตะเจิงนาหลูยะลูเจิงนาหลูยะลูหลูหลูหลูอัตริตาทานะทานะโลกะอิเสวุโลกะอิเสวุโกตละลูลูโกตละลูมะชีวุอัฐุมัคคาอยู่พี่ตาจีพยาตะสู่ป่วนเนี่ยคาเพิ่น2เจ๋งมั้ยหลุยะบาเรโซเลซะให้งาตางาเนเน่มิ่นนี่หลุเปลี่ยนพี่นึ่งโซยะเบดูเปลี่ยนเปลี่ยนเปลี่ยนมะไหนเอาหลูเรอหลูมะไหนเอาหลูเรพุทธาชินตะสู่ป่วนมาพุทธาชินตะสู่ป่วนมาตะเจ๋งนาหลุยะหลุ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 อริตาดานะอริตาดานะโลกะอิเสวุโลกะอิเสวุโกตละโลลูโกตละโลลูมะชีวุอัฐุมัคคายุมะชีวุอัฐุมัคคายุปีญโญลูปีญโญทาหรเวกะปีญโญลูปีญโญทาหรเวกะปีญโญลูปีญโญทาหรเวกะพยาอัตเวอาเตขาราลูพยาอัตเวอาเตขาราลูเวสูเนี่ยมามาดูเวสูเนี่ยมาดูเปลี่ยนเย็นดูเปลี่ยนญาเปลี่ยนเปลี่ยนญาพุทธาอัตเวกูพุทธาอัตเวกูจิวสังฆะเวจิวสังฆะเวโชบุหะโชบุปิสสะไกตยานาปิสสะอัตริดานะจีนี่กงขวะอติตัตลุดีกะนี่เบลูเนี่ยมามาตู่อ๋องเปลี่ยนไปหลุไนเนี่ยปู่กูดีกะนี่ยุ้ยจะบาสุคิตะนะเมเปียอะปะมาเรนะมะเมมะเลยอมะป้อมะสันตะตรีตยาภิญตัมปาฏิฐะเบลูเปลี่ยนเปลี่ยนมะไนเนอหลุโซเรตยานายะทะภิญบะลูเนี่ยมามาตู่อ๋องไฉตังกะหลุไนเมปู่กูดิจูซาปิรอหลุดำไนญะบาสิกุนนรี